ဒီမှန်းချက်ကြီးထားစမ်းပါဟိုးတောင်ထုအမြင့်ကိုကြည့်ပြီးတော့စိတ်မမောလိုက်ပါနဲ့လေကားတစ်ထစ်ချင်းတက်ရမှာပါအထုပ်ကိုခုံမတက်ရပါဘူးတစ်ထစ်ချင်းတက်ရင်နောက်ဆုံးတော့တောင်ထိပ်ရောက်သွားလိမ့်မယ်အဲ့ဒီခါမှာအောက်ကိုပြန်ငုံကြည့်လိုက်အိုးခရီးအများကြီးပေါက်ခဲ့ပြီကောအံ့ဩပါလိမ့်မယ်ဘာတစ်ခုမှမလုပ်ဖဲနဲ့အောက်မှာကြံခဲ့တဲ့ကောင်ကအဲ့ဒီကောင်စတော့ကငါနဲ့အတူတူပါပဲကွမမီမကန်းနဲ့ပခုံးကိုလှမ်းဖက်တယ်မဖက်နဲ့မင်းမမီတော့ဘူးမင်းလည်းဖက်ချင်မင်းဝါသနာပီဇစရိုက်နဲ့ကိုက်ညီတဲ့အထွတ်တစ်ခုတက်ခဲ့ပါနောက်ကျသွားတယ်ဆိုတာမရှိဘူးနောက်ကျသွားတယ်ဆိုတာမရှိပါဘူးတတိယတဲ့ချိန်လုံမဲ့ကြွလို့ဆုံးဖြတ်တဲ့ချိန်ဟာချိန်ကောင်းပါပဲတက်ပါသူကမင်းတဲ့10နှစ်စောရောက်ချိန်ရောက်မင်းကနောက်10နှစ်မှရောက်ပြီလဲပဲအတူတူပဲလှမ်းပြီးတော့အခုံဖက်လို့ရပါလေကျွန်တော်တို့စောစောကပြောတဲ့ကိုကန်ထူးလို့ကိုလည်းမမြင့်ကိုသားစဉ်မြေဆက်ကိုလည်းမမြင့်မလုပ်ကြပါနဲ့အ ਨੇ ဆုံးတော့စာဖတ်ပြီးတော့ဉာဏ်ရည်မြင့်အောင်မြင့်ပါဉာဏ်ရည်မြင့်တာနဲ့မြတ်လောက်ရည်ကြံရည်တွေတိုးမြင့်လာပါလိမ့်မယ်